လုပ်ငန်းအတစ်တစ်ခုစလုပ်ဖို့စိတ်ဝင်စားနေတဲ့လူတိုင်းကတော့အနည်းဆုံးတော့တက်ကြွနေကြမှာပဲလေ။မသေးခင်ကရုပ်ကပိတ်တာရုံပေါ့။အာ။ဒီဖျားမင်းပို့ရတော့ကွာမင်းစစ်စရာလား။ကလေးရဲ့အခြေအနေကဘာထူးသေးလဲ။ဒီကောင်ကြီးစာအုပ်စူးစမ်းကြရတာပါ။အာမင်းကလေးကဘာမှပူစရာမလို့။စာလဲစူးစမ်းတယ်၊လိမ်လဲလိမ်ပါတယ်တဲ့။တမီးကဘာပြောတယ်။ညနေကကလေးကိုဒါလို့လာမတွေ့ရဘူး။အော်အခုကလုပ်ပြီးစားနေခဏပြန်လာတာလေညီမရဲ့။တော့ကြာအခုပြန်သွားရင်သူတို့ထပ်ပြီးတော့စိတ်မကောင်းဖြစ်နေရအောင်မယ်။အဖဖေမှာတမီးရောရှိရလေ။အဖဖေမှာတားသမီးရဲ့အများကြီးရှိရလေအဖရဲ့။ကျွန်တော်ပထမတစ်ချက်တောင်းဆိုချင်တာငှို့ဝါရဲ့ကြာကွဲသွားတဲ့အရုပ်လေးကိုမထိတ်တာအရင်ပုံစံတိုင်းဖြစ်သွားအောင်ပြန်ဆက်ပေးဖို့ပါ။အဲ့ဒါတော့မင်းမတရားအောင်နေတာ။အဲ့ဒီကြာကွဲသွားတဲ့ပိုင်းစာကိုငါဘယ်လိုရှာပြီးပြန်ဆက်ပေးရမှာလဲ။အဲ့လိုခလေးဆန်နဲ့တောင်းဆိုမှုမျိုးလာမပြောပါနဲ့။အတိတ်ပဲရှိတာကိုပြောပါ။ဖြစ်တယ်မှာလည်းမထိတ်တာ။အဲ့ဒီရုပ်ပိုင်းစာလေးတွေကလွတ်ပြလိုက်တာတပတ်တောင်ပြေးသေးပါဘူး။အခုနေအမိုက်ပုံထဲမှာရှာကြည့်မယ်ဆိုရင်ရကောင်ရနိုင်ပါတယ်။တန့်ရှင်ရေးသမားတွေအကူအညီတောင်းလိုက်ရနိုင်ပါတယ်မထိတ်တာ။ဘယ်ဘလို့ပြောလိုက်တယ်။ငါတန့်ရှင်ရေးသမားတွေအကူအညီတောင်းရမယ်။ဟုတ်လား။အဲ့ဒါပို့လို့တောင်မဖြစ်နိုင်သေးရဲ့နန္ဒ။ငါနေအလုပ်ပေးထားတဲ့လူတွေစီမှာငါပြန်ပြီးအကူအညီတောင်းရမယ်ဆိုအဲ့ဒါဖြစ်တဲ့လား။မစဉ်းစားပြီးပြောလေ။ထားတော့တယောက်နဲ့တယောက်အပြန်အလှန်လေးစားမှုတွေပဲဆိုင်ပါတယ်မထိတ်တာကိုတကယ်အကူအညီလိုအပ်လာပြီဆိုရင်အဲ့နေရာမှာတန့်ရှင်ရေးသမားမပေါ့တပုံးသားပဲဖြစ်နေပါမယ်ကိုလိုအပ်တဲ့အကူအညီရဖို့အတွက်ကိုရဲ့ယာတို့တွေမာနရဲ့စီစဉ်တွေခဏတော့ခွာခြားတာပြီးတော့ကိုတကယ်လိုအပ်တဲ့အကူအညီကိုအောက်ကျုပ်ပြီးတော့တောင်းတင်နေတောင်းပါမယ်လေအဲ့ဒါတော့မင်းတွေ့လေငါမှအဲ့လိုမတွေ့ရဘာပဲဖြစ်ကျွန်တော်ဘက်ကတော့လုံးဝမဖြစ်နိုင်တဲ့ကိစ္စတခုတောင်းဆိုတာမှုတဲ့အတွက်ကြောင့်မို့မထိတ်တာဘက်ကဆောင်ရွက်ပေးလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်လူကြီးတယောက်အနေနဲ့ကိုပေးတဲ့ကတိကိုလည်းကိုတီးတင်တယ်လေပြီးတော့ကျွန်တော်ဘက်ကလည်းကျွန်တော်တာဝန်တွေကိုကျွန်တော်ခြေပြောင်းထမ်းဆောင်ပေးသွားပါပြီအမေငါကတိအတိုင်းဆိုတော့ငါသဘောတူရတာပေါ့နောက်တစ်ချက်ကောဒါလေးပြောအခုတစ်ချက်ကိုမရိတ်တာစောင့်ရပြီးသွားမှာကျွန်တော်ဒုတိယအချက်ကိုထပ်ပြောပါမယ်ဆက်စမပြန်လို့ရပြီကျွန်တော်ခွင့်ပြုပါသူပြောဘယ်လိုလုပ်မှလဲကိုစစ်ပိုင်သူပြောသလိုပဲအမိုက်တွေစုထားတဲ့နေရာမှာရှားမှာပေါ့ညီမရဲ့တန်ရှင်းရဲ့လူသမားတို့အကူအညီတောင်းနေပြီညီမအဲ့ဒီတန်ရှင်းသမားတွေကိုပတ်စံပြီးပြီးပြန်ဆက်ခိုင်းလိုက်ရောအဲ့ဒါမလို့ကောင်းပါလိမ့်ညီမရဲ့ဒီလိုနန္ဒပြန်တည်သွားရင်လည်းအပြစ်နဲ့တက်သွားလိမ့်မယ်ကောင်းပြီလေ။ဒါဆိုလည်းအဲ့တန်ရှင်းသမားကြီးပဲကိုကြီးတောင်းမှရတော့မှာပေါ့။ကျွန်တော်နေအဲ့ပစ္စည်းလေးကိုကျွန်တော်ပြစ်လိုက်တာဟုတ်တပတ်တော့မပြည့်သေးဘူးကြာ။ဒီပေါ်နေမှရှာကြည့်မှဆက်။ကောင်းတော့ပါဗျာ။ဒီပုံစံဆိုရင်မလဲပါဘူးဗျာဆရာအဲ့ပစ္စည်းပြလိုက်တဲ့နေကိုမှတ်မိလားဟိုကျွန်တော်အထင်နှစ်ရက်တော့ဟုတ်တယ်ဟုတ်တယ်နှစ်ရက်တော့လောက်ပဲရှိဦးမယ်ဒါဆိုရင်ကျွန်တော်လူတွေကိုရှာခိုင်းလိုက်တာအဆင်ပြေသွားမှာပါဆရာဘာမှစိတ်မဝင်ပါနဲ့ဟုတ်ကျေးဇူးပါဗျာအခုကုညီပါအောင်ဟုတ်ကဲ့ဟုတ်ကဲ့
Hey, Sally, what happened? You go now to the yard, Mama. Okay, ha. Now go and come home to come to your life. Aku mahu mampah lop di lop ni le suara le, ngam ti lah ya. Aku ujian ni mahu dua, jangan apa jangan abis doa, jangan leh tak dulu ke. Nanti saya terlalu ni mampah ha, aku nak nak lalu lalu mampah. Saya dah siap sa, ni tak mimpi sah nai lu, jangan tu saya kalau tu sah mesti beri nai umat cuma aku. Kau nak nak ni, tu lom ni tu lara solo, tu lom gua ayam sayi ni aku. Ni aku cuma sayi ni dah lupa tuan ni mah boh ha. Apa cerita ni kan? Eh, cuci cuma jam lah. Cek dia. Okay, dah aku dah ikut mui. Wan dah ni, wah, wan dah ni, nana. Maybe project go, awak ni awal lama main lama, nama tenar aku gua, mana dah le? Hehehe, hehehe. Kau sepai no kong kau ni dekai sahu, mian siapa yang dua mah awak ni awal lama le? Ada awak dia abi? Nee, boleh biar mian no. Jono dah dekai mana dah le, so yang kau dah jadi kau mungkin ni ni jaya, jono kau punya dah sahui lebih lai. Eh, kau. Mungkin lebih le mian. Kasih, tak jiwa gua. Mian le gua, di lor jua mah wah gua. Hehehe, nana. Oh, ini projek awam ni nasi lor. Minit tu bawa tunggu je dah. Ini bawa tahu suka ni. Dah cuba dulu ni aku. Kalau dia aku. Ane gua lemah tu juga, tu juga dah. Gua ni makan pun lupa yang tak aku nana. Tu yang pihak lain yang lecak kau begini ya. Masa ni makan ni makan pun lebih ayah leh ni ya. Soalnya. Jadi yang saya itu sih dua jam kau melihat sana ni. Ah, sudah tahu eh. Buah yang dikira jauh ke mesuai, mesuai. Tuh mana yang jauh dah buat jauh lah. Tuh mana yang jauh dah itu kan sana ni ya. Alam jauh dua jam itu. Jangan awak amak yang ni. Tuh dah sih yang hari yang hari itu sih. Tengok apa. กูสบายช้าเกินไรช้าเกินยังไงแต่ฉันรู้ทำไมกูอยู่ในเว้ยไม่ได้สุดท้ายเนี่ยมาแต่ฉันรู้แก่อ๋อไม่พูดเลยมาเป็นเพื่อนด้วยอ่ะกูแต่ฉันยอมเลิกทับไปเลยที่จะที่ทำอะไรยังไงกูจะลาออกสิ เจ้าสุเชียนกังวลอย่างนี้สักสองเอลูกยาบังติดป่ะลูกกันยายจ่ายยี่ห้อเด็กกับตุ้งเนี่ยเลยบ้ามันสั่นมีอย่างอย่างสิ่งเวงเวงอยู่จริงลงยาไปสุดตัวจะป่ะยี่ห้อเด็กกับตุ้งเนี่ยเลยบ้ามันสั่นมีอย่างอย่างสิ่งเวงเวงอยู่จริงลงยาไปสุดตัวจะป่ะยี่ห้อเด็กกับตุ้งเนี่ยเลยบ้ามันสั่นมีอย่างอย่างสิ่งเวงเวงอยู่จริงลงยาไปสุดตัวจะป่ะยี่ห้อเด็กกับตุ้งเนี่ยเลยบ้ามันสั่นมีอย่างอย่างสิ่งเวงเวงอยู่จริงลงยาไปสุดตัวจะป่
เดี๋ยวอ่ะดีโลจิเนี่ยล่ะเนี่ยฮะนะลงหนอจิจ๊ะไม่ตุ้ยอ่ะจ๊ะอะหลุหมอบ่าวไม่เวียจุตุมันน่ะแท้อ่ะจิเนี่ยล่ะตุ้ยเนี่ยน่ะไม่กล้าอ่ะไอ้สิ้นจิเสียเหมียวชื่อโหลไม่ดีอ่ะจุตุใส่ปูเลย
ိတ်မပူပါနဲ့ဟာသူကလွမ်းနာကြနေရလွမ်းနာကြနေတော့ဘသူလွမ်းနာကြဘသူလွမ်းနာကြနေရလဲဆိုတော့ကိုနန်းနဆိုရင်ငါတောင်းမှမှာတော့ငါဘာသဘောနဲ့မှပြောလိုက်တာမဟုတ်ပါဘူးဒီတိုင်းစကားလှုပ်နေထွက်သွားတယ်ရပါတယ်ကျုံနားလဲပါတယ်ဟောဒါနဲ့နေ့ချိန်ငါချိန်နဲ့လဲပေးထားရယ်နော်နေမိတ်နေမှာဆိုလို့ပြပါจุดตั้วแล้วนะมามาไถ่ดาบาแลมามาไถ่ดาทําไมซ่าอยู่อ่ะพี่ရှင်ငါမစားသေးဘူး။ငါစားခြင်းစိတ်မရှိဘူး။တမင်းတမင်းစားလို့ရပြီ။တမင်းစားရင်ရောက်နေပြီ။ကြီးတုံတို့အားလုံးပြင်ပြီးပြီ။ကြီးတုံကြီးစားနေလိုက်ထိတ်ထားဒီမှာအလုံးများနေလို့။ဩအလုံးများလေတမင်းရဲ့။တမင်းစားပြီးမှဆက်လုပ်ဖို့တမင်းရဲ့။တမင်းစားလိုက်နော်။သမီးဗာလေးရေးကြည့်နေလေသမီးသမီးသမီးထိတ်ထားကြည့်တော့ရဲ့ထိတ်ထားတကယ်အလုံများနေလို့ပါကြည့်တော့စားလိုက်နော်ဟုတ်ဟုတ်သမီးကဗာလေးရေးကြည့်နေလို့လားဟိုကြည့်တော့ကူလုတ်ပြီလို့ရရင်ကူလုတ်ပြီမယ်လေကြည့်တော့ထိတ်ထားတကယ်ကူညီပါလားမတော်ကြီးခင်ဗျာရောက်နေကြမတော်ကြီးမတော်ကြီးမတော်ဒီရှင်ဦးလေးဦးကြည့်ခင်လားအေးခန်းထဲမှာဘာကြီးလုပ်နေကြလဲအလုပ်ရှုပ်နေလို့ကိုကြည့်ခင်ရေဘာဖြစ်လို့ထိတ်ထားလိုက်နေမကောင်းလို့လားအတော်ရဲ့ကိုကြည့်ခင်ဟိုအောက်ထပ်ကတကားလေးတွေပိတ်ပေးပါဦးထိတ်ထားလိုက်နေကောင်းပါလေဒီမှာနည်းနည်းလေးအလုပ်ရှုပ်နေလို့ဟိုနှုတ်ပြီးတော့လေရှင်မအိပ်သေးဘူးဆိုလို့ရှိရင်ဟိုအောက်ထပ်ကိုလည်းကြည့်ပေးဦးနော်အော်နာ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 မင်းနဲ့တော်တော်ထူးခြားတယ်ကောင်ဝါဟာအမေနာနာကဘာလဲထူးခြားနေလို့မင်းကအေးလေတက်ကြီးရနေနာနာဆိုတဲ့ကောင်အဖက်ဘက်မှာထူးချွန်တယ်ကွာဟာမင်းပြောတဲ့ဘွာနာနာကနှစ်ဖက်ချွန်ပြီဟုတ်လားชวนเนี่ยมาเลยมาเนี่ยล่ะเออฉันหยิบล่ะอ๋อไม่บาชุบโดนอ่ะเออเนี่ยมันมูเนี่ยเลยมะล่ะโอ้งาပြောတာအဲ့ဒါကိုပြောတာမဟုတ်ဘူးဟဲ့ဒီကောင်ကနေအချုံနဲ့မားတဲ့နေရာမှာတော့ကွာအမြင်ကက်လောက်အောင်ကိုကျွမ်းကျင်တာဟဲ့မင်းဟိုတကကိစ္စမှာမကြည့်မင်းဟောငါတော့နှစ်ယောက်လုံးအလုတ်ပြုတ်နီးပါဖြစ်သွားအောင်ဟိုအဲ့ဒီကောင်လောက်တာရှိသေးတယ်ရှိသေးတယ်ရှိသေးတယ်ဟဟိုတကကွာစီကံပိုင်းနေပြန်ကက်တော့လဲအကောခံလဲရတယ်လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟောညောနော်မင်းတို့တော့မလွယ်တဲ့ကောင်ပဲမင်းတို့တော့မလွယ်တဲ့ကောင်ပဲအဲ့ဒါပါဗျာကျွန်တော်လည်းငင်းမကောင်းလို့ဗျာကတ်တာကြောင်းလိုက်တယ်
没啊嘞，哇，爸妈他们要路嘞，比如嘞，再用路边标米盖下来一呗，晓得呐？没得啥子，我叫你毛瓜，哼，妈的瓜，提高奶奶我面咯，我不认得你呀，老白瓜。嗯，那咋了没啥用的？咋还有的？哎呀。奶奶呢？没婆呢？这龙家有钱赚米了啦！哎，我婆呢？哎，没得毛不有票拿过？阿叔叫你谁用啥玩意？六三毛，我喊六三毛，六三毛。我婆呢？提高南大路呗，啊，啪啪个个出去那边，啊，花人鸟人你阿妈来哩，那要么是我。没有没有啊！俺弟弟，俺弟弟，没婆呢，俺奶奶手里边那过来了，尿奶奶嘛，老丢丢呗，好点吧？别老表情了，好点，俺弟弟，俺弟弟，他没过，俺婆，干啥去吧的过？我爸比妈比的过，表吧我，咋不完哩？为啥个爷爷过最在家过？怎么哩？他的七八爷给我道歉了，什么了？三年，没有，不别说了，我三年了，提出了，哦，第一回是给道歉了，三年提出来的，奶奶也没说吧，我，我不干么搞嘛，我，提么宝贝送了，挂了挂，他的七八爷给我没到来吧，我，没到来吧。我的鸡耶，没啊嘞瓜，哎你七百要了，没回再来吧啦。我再来包，不是嘞。哎，再去拿包瓜，没弄完嘞。哎，你弄完啊？你那边是的啦。你那边是的啊？我不屋里，卡里那边是的，都丢了，没弄完嘞瓜，卡里那边是的，丢了。嘿嘿，大妹，我阿姑，我问他爸咪，哎，我阿婆呢？养猪的，他那个奶奶我追着。我不没到来嘞，还是七百一个。你看我带没？你看我我带没？那没我带没？到我不没到来，七百没到。我过来一下，我嘛。过来一下，几年米？几年米嘛？都在没钱嘛？都留嘞。啊？没没了没了到没了，我跑那对没？没了到没我五十斤到的我啦。来花，我吃呀吧，瓜吃呀吧，阿婆，阿婆没到来嘞，七百就到位。啊，哎，啊，奶奶，嗯，哦，没啊，我那家，我话我用过来是了，没把那表在手里。啊，哎，好，老弟呀，我来给啥对钱？啊，江西。就那那天，阿龙哥我考拉嘞，是不？就那公里嘛，不是叫昂面喽？公里有当初来的苦点嘛？我话就是苦吧？哎，阿江就那我话考拉。哦，给，吃呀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 。给。啊。哦，你看，奶奶，呀，我说你啊，三十一翻嘞，比多少了？好，比多少没？过来以后，就让我留你了，来啥子来？好 ，OK， 奶奶。我话用那边，好了，小面那边。阿姑，你阿边那边咯？阿龙在上面陪你了，我往边阿的。阿姑，阿姑啊，我啊在阿土在上面陪你呢。
ဒီရုပ်လေးอ่ะငူဟာအမေပေးခဲ့တယ်လို့ပြန်မဖြစ်ပါနဲ့ငူဟာအမေပေးခဲ့တော့မှမိပါအတိုင်းပြန်ဖြစ်နေဖြစ်တယ်အကြောင်းပါငူဟာအရှင်လိုပဲအလုပ်ကိုတက်တက်ကြွကြွနဲ့ကြိုးကြိုးစားစားလို့နော်ဟုတ်ငူဟာရုပ်လေးကိုအကောင်းကြီးပါဖြစ်အောင်လုပ်ပေးလို့ကိုနနာကကျေးဇူးအများကြီးတင်တယ်နော်ငူဟာကျေးဇူးတင်ပါအကိုမဟုတ်ဘူးငူဟာတကယ်ကျေးဇူးတင်ပါနောက်တစ်ယောက်ရှိဘူးလဲကိုလည်းအဲ့ဒါအခုပြောလို့မရသေးဘူးနောက်လူဆုံးမှအခုရှင်းပြမယ်နော်အမင်းရဲ့ပထမတောင်းဆိုမှုငါလည်းရောက်ပြီးသွားပြီနော်။ဘာပဲဖြစ်ဖြစ်ငူဝါရဲ့ကြာခွဲသွားတဲ့အယုတ်လေးကိုမထိတ်တာရဲ့ခရီးအတိုင်းအကောင်းပကတိနေပါပြန်ဆက်ပေးရတဲ့အတွက်ကျွန်တော်မထိတ်တာတကယ်ကျေးဇူးတင်ပါတယ်။တာနေနေပါမင်းကဘာဖြစ်လို့ကိုကိုရိုင်းခက်ခက်ခဲခဲနဲ့အလုပ်ပြုတ်လို့နေပါစ조사ပြီးရခဲ့ရလက်တခုဘာလို့တခြားလူတွေတော့ပေးဆက်ချင်ရကိုကရယူရာနဲ့ကိုကပေးဆက်ရတာဘယ်ကပို့ပြောစရာကောင်းမှာလဲမထင်တာတဲ့နော်မြင်မာတော့နောက်ခုစလာတော့ပြောဖို့ကောင်းပါတယ်ဒါပေမဲ့လူတယောက်အတွက်ပေးဆက်လိုက်ရတယ်ဆိုတာတော့ပူရောစိတ်ကြီးနေဆရာကောင်းလာတယ်မနေ့တည်းကဘာလို့အလိုထင်ရလဲဘာဖြစ်လို့လဲဆိုတော့ခုနအချိန်နဲ့ရှင်းပြီးပြောရမယ်ဆိုရင်မင်းပြောတဲ့အတိုင်းငါငူဝါရုပ်ပြီးပြန်ဆက်ပြလိုက်တယ်အဲ့ဒီအချိန်မှာအဲ့ဒီရုပ်ကလေးကိုကြည့်ပြီးငူဝါအရမ်းပျော်သွားတာကိုငါတွေ့ရောငါစိတ်ထဲမှာတမျိုးလေးခံစားလိုက်ရတယ်အဲ့ခံစားမှုကလေဘာခံစားမှုနဲ့မှမတူဘူးတည်လားဒါပဲပေါ့ဗျာတကယ်လို့ကျွန်တော်ဒါကျွန်တော် project အောင်မြင်မှုအတွက်ကျွန်တော်ကိုယ်ရေးကိုယ်တော်ကိစ္စတစ်ခုသာတောင်းဆိုခဲ့မယ်နန္နာရဲ့ project နဲ့ပတ်သက်ပြီးကမ်ဘီနဲ့နန္နာနဲ့ကြားသဘောတူညီမှုအားလုံးပဲသိပြီးကြားလိမ့်မယ်လို့ထင်ပါတယ်။သူ့ရဲ့ပထမတောင်းဆိုမှုအတိုင်းကျမကြောင့်ကြာကွဲသွားခဲ့တဲ့ငူဝါရဲ့ရုပ်လေးကိုလည်းကျမပြန်ဆက်ပေးပြီးပါပါ
ီးတော့ခုနောက်ထပ်ကသူ့ရဲ့ဒုတိယတောင်းဆိုမှုကံမီဘက်ကနေကတိတိုင်းလိုက်ရောပြေဖို့ဆင်သင့်ပါပဲ။နာနာဘာတောင်းဆိုတာလဲ။နာနာရဲ့ဒုတိယတောင်းဆိုမှုအတိုင်းဒီရဝန်ထမ်းတွေအားလုံးအတွက် step by step လေ့ကျင့်ပါပေးမယ်ဆိုရကြအောင်။ဒီမှာဒီနေ့အပြောချင်ပါဟာ။ဟာဘီပါတီထိတ်ထားလေပျော်ရွှင်သောမွေးနေ့လေးကိုပိုင်ဆိုင်ပါလေဗျာHappy birthday. Bye. Bye. Oh, go to ma. Bye bye. Took a room money. Oh, today I take time when you hope ba. Come here when any a lot that come ni pat le pwe le chin ma pe ni ya ba. Ni pat le pwe la. ဟုတ်ကဲ့မင်္ဂလာညချမ်းပါရှင်အခုအထူးစီစဉ်တဲ့ရဲ့အနေနဲ့ Perfect Group မြန်မာရဲ့ MD Domain ထိပ်ထားဆံမှာဝန်ထမ်းများကိုအမှားစကားပြောပေးမှာဖြစ်ပါတယ်ရှင်ဒါကြောင့် Perfect Group မြန်မာရဲ့ MD Domain ထိပ်ထားဆံကိုစင်မော်သူကြွကအမှားစကားပြောပေးရင်ဖိတ်ခေါ်ပါတယ်ရှင်လေးပါရှင်အခုလိုမျိုးကျမတို့ perfect group မြန်မာရဲ့နှစ်ပတ်လည်ပွဲလေးကိုကျင်းပပေးနိုင်ခဲ့လို့ဝန်ထမ်းတွေအားလုံးလည်းအရင်မဲ့ဝမ်းသာနေရတွေ့ရတဲ့အတွက်ကျမအနေနဲ့အရင်မဲ့ကြည်လူမိပါရရှင်နောက်နှစ်တည်နောက်နှစ်တည်မှာလည်းဒီလိုပွဲမျိုးကျမတို့ဘက်ကကျင်းပပေးနိုင်အောင်အမြဲတမ်းစူးစမ်းသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဝန်ထမ်းတွေအနေနဲ့လည်းဒီတက်ဒီတက်ပို့ပြီးတော့အလုပ်ကိုစူးစမ်းပြီးလုပ်ပေးပါလို့ကျမအနေနဲ့ဒီနေရာနဲ့မြင့်တရက်ခင်ပါရစေရှင်အားလုံးကျေးဇူးတင်ပါတယ် Enjoy your dinner နန္ဒာကိုဖိတ်ခေါ်ပါတယ်နန္ဒာတချင်းလေးတော့ဆုတောင်းပါနန္ဒာThank you.
ရှင်တို့ဘယ်ကလဲဘာတွေတော့ကျမတို့ဘာဖြစ်ချင်ကြရလဲအစိုးချုပ်ထဲကနေပြီးလက်တီးပြနေကြပါလေရှိဘချောင်းပြောရမယ်ဆိုလို့ရှင်တော့ပြောစရာတော့ရှာရနော်ကိုတို့ရနားထောင်နေမှာမလားမောင်နှမ်းကစကားပြောရတာတခါတလေမှလက်ပောက်ကတ်တယ်ဒါပေမဲ့စိတ်ထားလေးကကောင်းချပါ